လာနေပြရတယ်ဆိုတာဒီဘုရားကြီးကနိုင်ငံတော်ထောက်ပံ့ရေးစိတ်ကလည်းရင်းနေတယ်မင်းကြီးကသွားကဟုတ်ကဲ့တော့ဒီဒီပို့ပြီးတော့တူပါတဲ့နော်ပေါ့အဲ့တော့ဒီနေ့ဘုရားတွေမှာအားလုံးတော့အခုဘုရားတွေပေါ့နော်ဟာဘုရားတွေမှာဘာလုံးနေလဲဆိုတဲ့အခါကျတော့သူတို့မှာပြုစုထောက်ပံ့ကူညီမဲ့လူတွေအများကြီးလိုပါတယ်အဲ့ဒီဘုရားတွေရဲ့အဲ့ဒီပြုစုစောင့်ရှောက်မှုမရှိရင်ဒီဘုရားတွေကဆင်းရဲဒုက္ခတွေနဲ့ကြုံတွေ့ရမှာပဲဖြစ်ပါတယ်နောက်ကသာသမီအထောက်ခံရှိတဲ့ပုဂ္ဂိုလ်တွေဆိုရင်ရောနည်းနည်းတော်လေးပဲပေါ့သာသမီအထောက်ခံမရှိတဲ့ပုဂ္ဂိုလ်တွေကြတော့အမှန်တမ်းမှာဆင်းရဲဒုက္ခဖြစ်ပါတယ်အဲ့ကျွန်တော်တို့ဒီသူဘွားရေးတာကိုရောက်လာတဲ့ဘိုးဘွားတွေဆိုလို့ရှိရင်အဲနောက်ကတော့တောက်ကံရှိတယ်လို့နဲမရှိတယ်ဆိုတော့ညာရှိကြလို့များတဲ့အခါကျတော့ကျွန်တော်တို့ဘိုးဘွားတွေကိုစမ်းဆောက်ရတဲ့နေရာမှာအခက်အခဲတွေအများကြီးတွေ့တယ်အဲအားလုံးသောဘိုးဘွားတွေမှာကြီးလို့ရှိရင်လည်းဒီတိုင်းမှာပဲအဲတော့ဘိုးဘွားတွေကိုစမ်းဆောက်ဖို့ရပြီနံပါတ်1ကသူတို့ကိုဟိုလာနေရာပေးနိုင်ဖို့အဲ့ဒါအရေးကြီးပါနေရာနံပါတ်2ကသူတို့ကိုကျွေးမွေးပြုစုနိုင်ဖို့အကျွေးမွေးလုပ်ပါတယ်နံပါတ်3ကကျွန်တော်တို့ကျန်းမာရေးကောက်ချက်ဖို့အဓိကလုပ်ပါတယ်အကြီးရွယ်ဟိုဘယ်ကတော့ဘုလောကမှာရှိနေကြမှာအဲ့ဒါလူရှိလို့ကြီးတဲ့လူလည်းရှိမှာရှိလာတော့ဘဝလူမှုဘဝဒုက္ခကမဖြစ်လေဆိုသူတို့အကြောင်းတရားတွေကလည်းသူတို့အကြောင်းလည်းခုနဟုတ်ကဲ့ပြောသလိုပေါ့လေကျွန်တော်တို့ကဘဝဤတာကလာအပ်မယ်ဆိုရင်လက်ခံလို့ရတယ်ဒါမဲ့ကျွန်တော်ကိုယ်တိုင်နှစ်ယောက်သုံးယောက်လောက်လမ်းမှာတွေ့လို့ခေါ်ဆန်းကြည့်ခေါ်လို့မရသူတို့ရဲ့လူမှုဒုက္ခကဘာတွေရှိလဲဆိုတော့ကလေးထိန်ရမိဘတွေကတော်မောမြစ်ချိုးဝါထမ်းတဲ့အလုပ်ကိုလုပ်ကြတယ်အဲ့ကြတော့ဒီကလေးတွေကိုသူတို့ကတနန်တလောပြန်ဆောက်ရှော့ခလေးတွေစောင်းကြောင်းထားဖို့နေနေသားလားခုနကလေသူတို့ရဲ့စားဝတ်နေတော့အဆင်မပြေတော့အဲ့ဒါဘာလဲဆိုတော့အဖိုးဘွားတွေဖြစ်ပြီးတော့ဒီဘွားဤတာကိုလာခြင်းပေးမယ်လေနောက်ပိုင်းကသူတို့မှာတန်ရောစင်တွေကဖြတ်လို့မရတော့တန်ရောစင်ရှိတာ